ော့ကိုနေဝင်းရေးစားထားတဲ့ညဉ့်ညံတိုက်ပွဲလေးနဲ့ကျွန်တော်ဒီပွဲကိုအဆုံးသတ်ချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်深夜滴滴滅乾都如離會走滴盡的不顧沒什麼細膩냐如喜勢你的對也也露氣候藍氣候氣得開比အသက်တွေအစာထိုးပေးလူဘုဘကအလဲကိုရောက်မှမနှဲ့တာစိုက်ခဲသမျှတို့ရိတ်သိမ်းရတော့မယ်အခါတိုင်းပြီးလက်မလွတ်နဲ့မကြေတဲ့အကျွေးဆက်ရန်ချီတက်ခဲ့ပြီข้าเป็นด้วยโดตะเตจีใจเย็นน้อมให้มากันมาเมยโยมมตองเยมียอมมาข้าเรตองด้วยไม่งันเNyeh, nyeh.